งาเซยอะอาจีย่าละบ่าครับพี่อ่ะโอเคเอาล่ะมิกลาบาแกดินิสุกิกิมิกอลุจุซัวเรแกดินิสุยรอไอ้ว่า Free Fire A1 เนี่ยมาสุลานี่นะครับเนี่ยไอ้นี่ Free Fire A1 เทมาลานี่สุยบาล่ะล่อมเลยสุรอดินิสุยเนี่ยดาลาลงป่ะเนาะเบลอสวยทั่วได้เลยสุยไอ้นี่ Free Fire A1 สุราจะชุบสุยตีได้ชุบสุยไม่ตีวะเนาะไอ้ล่ะสุรอดินิสุยจนเราไอ้ล่ะเตซีจะฉายแล้วป่ะไปๆเนาะแกตัวจิ้มมั้ยโอเคไอ้ล่ะสุกูเกิ้ลอ่ะเวลากูเกิ้ลมาเวสุย Free Fire A1 สุยเนี่ยนะ Free Fire A1 โอเคไอ้นี่ Free Fire A1 สุยอปอซอเวสิเนาะအဲ့ဒီအပေါ်စောဆဲဆိုရဲအပေါ်စောတစ်ချက်ကိုနိုင်လာအဲ့ဒီ FIFA ဝါတစ်ချက်ကိုနိုင်နေဝင်ဆိုသူအဲ့လိုမျိုးပေါ်တယ်အဲ့လိုမျိုးပေါ်ဆိုရင်မင်းတို့ဗာလဲချဲဆိုရင် Google ရဲ့ချဲမလဲ Facebook ရဲ့ချဲမလဲဆလားအဲ့ဒီမှာလဲအချိတ်ကောင်တဲ့ချဲဆိုသူကြီးထားနော်အဲ့ဆိုကျွန်တော်ဆို Google ရဲ့ချဲမယ်နော် Google ရဲ့ချဲဆိုရင်နေရဆိုရင် email မင်းတို့ email ထည့်လိုက်လား email ထည့်လိုက် email က Gmail ဆိုမသိဘူးအဲ့လိုအဲ့ဒီမှာထည့်မှာထည့်လား Okay ထည့်ပြီးဆိုရဲအဝိုင်းရမှာနိုင်လိုက်အဝယာနဲ့ဆိုမျိုးတွေ့ရဆိုရင်အဲ့ဒါဆိုဒါလိုဆက်ပြဆိုအပေါ်စောပါဆိုရင် copy ဆင်းလားအပေါ်စောပါ okay အဲ့ဒါအပေါ်စောပါ copy ဆက်ဆိုရင်အဲ့ဒီအစားဆိုပြလား copy ပဲနော်နောက်ဆိုနော် app ဆိုရင်အကြီးဦးဆုံးဆိုရင် abk ဒါလိုဆိုရင်အဲ့ဒါ fifa ever ဆိုရင်အကြီးဒါလိုလိုက် okay လား okay ခါတော့ဒါလိုပြဆိုရင် pp ဆိုရင်အဲ့ကျွန်တော်တစ်ချက်ပြပြပြမယ်နော် okay အဲ့ဆိုရင်ကျွန်တော်အဲ့ဒါဆိုရင်ဒီထဲအဆိုရောက်သွားပြီကျွန်တော်ဒါလိုပြပြလားဒါလိုပဲပြဆိုရင် boosted တဲ့မှာရောက်သွားပြီဆိုရင်ဒီဟာအဲ့ Free Fire Air ဆိုတာအဲ့ဒါပေါ်ရနော်ပေါ်လာပဲဆိုတော့ဒီကျွန်တော်လည်းဖွင့်ပြမယ်เนาะခဏဆက်လားအော်ဗျာကျွန်တော်ဖွင့်မရခဏဆက်အဲ့ဆို computer ရဲ့ phone ဆိုတော့နည်းနည်းပါလောက်กว่าလေเนาะကျွန်တော်ဆိုတာ computer computer ထဲမှာကျွန်တော်ဆွဲထောက်တယ်အဲ့ဆို phone ဆိုရင် phone ထဲမှာဆိုရင်ပုံအစီပြင်းเนาะကျွန်တော်တကယ်ပြောဆိုနာကိုဒီပါကိုဒီကွန်ပျူတာဆဲမှာဆိုရင်နည်းနည်းဆောက်ရမယ်အဲ့ဒီမှာသူဘယ်လိုမျိုးသူဆွဲလို့မရတော့လေဒီမှာနားဆောက်လား Okay ဒါဆိုဖြည့်ပြီနော်အဲ့ဒီမှာဖြည့်ပြီဆိုရင်ကလီနာပေါ်လာတယ်အဲ့ဒါကလီနာဖိဖာလည်းပေါ်လာပြီဆိုရင်ဒီမှာတော်လုံးလိုက်ရဆိုရင်နာဒီမှာစစ်စား Okay အဲ့ဒါလူမနိုင်လူနေပြီဆိုရင်သူတို့အားရတဲ့အားဆိုကောက်ထဲ့မယ်သူခဏဆက်လားကောက်ထဲ့မယ်နော်အာနာမည်ရည်ရမယ်သူအဲ့ဆိုကျွန်တော်အစားဆိုတာအော်အဲ့ကျွန်တော်ရည်ရမယ်ဆိုအားထဲ့ပါလားအဲ့ဆိုကျွန်တော်အစားတခါမစားသူဆိုအဲ့ဒါအားလုံးမပြီးမနော်စားလဲသူဆိုတာပေါ်ယူလို့ရတယ်တခြားဆိုယူလို့ရနော်အဲ့ဒါကျွန်တော်အစားဆိုတာအော့ဆိုပဲယူမယ်အဲ့ဆိုတချို့ဆိုတရားတရားဆိုမတူလေနာအဲ့ဒါကျွန်တော်လည်းအဝိုင်ရနေမယ်။နေပြဆိုရဒီမှာနာမည်ရေးမယ်နော်။နာမည်ရေးဆိုကြားနာမည်ကိုရေး။အဲ့ဒါဆိုတရားဆိုကျွန်တော်ဆိုခင်ကြီးဆိုကျွန်တော်ဆိုခင်ကြီးရေးမယ်ပေါ့ဟုတ်လား။အကြာ။ Okay အဲ့ဒါဆိုခင်ကြီးရေးမယ်ဆိုရင်အဲ့ဒါ K-A-1 energy မယ်ဆိုတော့ Okay တော်လုံး။ Okay ရသွားပြီဆိုရင်နောက်ဆက်โอเคอ่ะสุยะเว้ยเนาะโอเคดีเท่ป่ะยาวเลยสุยเอ้าสุบาแท้มั้ยสุยดีมาจีล่ะไอ้ที่มาบาแท้มั้ยสุยเนี่ยดิตูก๊อกแท้มั้ยเนาะก๊อกแท้สุก๊อกไปมาตะยืมมั้ยสุยไอ้ดิมา Google มาเวลาดิมา Google คุณน่ะก็ดอสเวทละ Google มาเปีย copy ได้ไอ้ที่ว่าสุเปีย copy ไปสุยมาซะแท้ล่ะไอ้อ่ะสุย KKB ไฟล์มาสุเปียแท้นะโอเคแท้สุโอเคเนี่ยล่ะนับไปสุเกดมายาวมาเนาะโอเคไอ้ยอปล่อยไปสุยอะเลมาไนท์อะแน่สุแล้วเกดมาแล้วเปลี่ยนไปมั้ยโอเคล่ะโอเคแกเนี่ยมายาวไปส่วนยังบาเซ่สุดแล้วคุณน่ะก็ตัวเราอะไรสุใส่ใส่อยู่ตัวไปแล้วคุณน่ะก็ใส่อยู่ตัวไปสุดเดี๋ยวมาสุดทีละนะไอ้นี่ใส่สุดบาละสุดบามาละล้อใส่ไม่สุดนะไม่ต้องไอ้นี่ใส่อยู่ฉินเนี่ยมีรู้ตะนี้ตะขะล้อไอ้สุดไอ้นี่ใส่ละกายะเนาะตะนี้ตะขะล้อไอ้สุดใส่ละกายะเนาะเปียสุดเดี๋ยวซะสุดเดี๋ยวซะเลวิเลวิอ่ะใส่งาสุดใส่งายะอ่ะเลวิอ่ะ30สุดไอ้เหล่าမျိုးเลยไอ้อ่ะสุดเลวิอ่ะไอ้นี่มาไอ้เหล่าမျိုးเต็ดมั้ยสุดไอ้อ่ะใส่ไอ้เหล่าမျိုးยะเนาะလာအဲ့ဒါသူပဲဆက်ရေးဆိုတာအဲ့ဒါဆိုတော့ဗီဒီယိုကုတာလဲလာကစားရနော်ညစာမရှိတော့ပြေဆိုရတော့ဥောစားစမှာသွားမယ်အဲ့ဒီကဥောစားဆိုတာဗီဒီယိုတွေ့ရတယ်လို့အဲ့ဒါဆက်ကောက်ဆိုတာစိတ်တလောကွာဘာဆိုပဲဆက်ကောက်မှဂျူဆိုရင်အဲ့ဒါတရက်ဆန်တိတယ်ပြလားလာတရက်ဆန်တိနာအဲ့ဒါတရက်ဆန်တိရဝေးလာမယ်ဆိုမကြိုက်ခင်ဆိုတရက်ဆန်တိဝေးလာမယ်နော်အဲ့ဒါဆိုမဲ့ရောတရက်ဆန်ဆိုတာဒီဟာဒါဆိုစိတ်တလောသေးရောစိတ်တလောများတော့ကွာ
สตลอดเวียเลยเนาะโอ้โหสเปซสุดละเมียจีเลยไอ้สุดมีรถจ้าสุดเวียนะไอ้สุดแก๊กเวียเมียจีคีล่ะแล้วแก๊กเวียเมียจีไปพิสูจน์ดีไหมพิสูจน์แบบพิสูจน์เสียอ๋อมาสักก่อนอ๋อสักก่อนนะน่ะแต่ละบ้านไม่สู้หัวตั้งนานสุดไอ้ที่ตั้งนานสิหลังนะที่ตั้งนานสิหลังนะแต่ละปีก็สิเอาล่ะที่ก็มีอะไรดูวะอ๋อมันหลับดูวะอ๋อที่มันที่มันที่เรียกเดี๋ยวนี่ก็เจ๋งอ๋อคุ้มคุ้มสิดูวะคุ้มสิดูโอเคละไอ้สุ่ยปีไปว่าสุ่ยเรื่อยๆเลยไหมสุ่ยเรื่อยๆเนาะเดี๋ยวสั่งมาโอ้ยมีอะไรเยอะวะมีอะไรเยอะเลยวะดูมาละสักกูฟรีเยอะวะเอ้ยน้องอะไรวะมีอะไรเยอะเสียวะดูมาบาสิเอสช้าโอเคเดี๋ยวไปเลยเสียช้าโอเคไปเลยไอ้ยศสุดไปเลยวะส่งไปเจียวไปเจียวบ้าๆสิเลยโอเคมาไม่สิลูกโอ้ยไม่มาใส่ยาจีย่าละมั้งเปล่าโอเคแกดินนี่สุดจนเราไอ้เรื่องมาสุดที่สุดเลยพี่พี่น้องไอ้เรื่องสุดเลยเลยเราลุยเนาะไอ้เรื่องสุดดีวิดีโอสุดมีเจ้าใจไม่สุดแล้วเชฟไปพูดไม่น้อยแน่นอนดินนี่สุดเนาะอัลลอฮ์เวมิงกลับมาบ๊ายบาย